ဥစ္စာမီပေါ့ဥစ္စာမူကမြို့တော်ကားတွေကအများကြီးထားရှိတယ်လို့ဆိုတော့မထွက်သေးရတာရှိရအောင်မြို့သူအများကြီးလို့ပေါ့နော်နေရတနေပေးအများကြီးခေါ်ပြီးတော့ကားတွေရှိတယ် item တွေဆိုလည်းအများကြီးပြောရပေါ့နော်ဆိုတော့ဥစ္စာမီနဲ့ပါပြီးတော့ဒီနှစ်မှာဒီ16 18 18 3နှစ်လောက်ကဥစ္စာမီနဲ့ကားတွေတော့အများကြီးရတယ်ကားတွေမထွက်သေးဆိုတော့လေအဲ့ဒါကြောင့်ပြီးတော့ on site ပေါ့ဘာပြောတာဟိုမော်ရယ်ကနေနောက်ထပ်ပေါ့နော်ဟိုဘယ်လိုပေါ့မဒီတရုတ်ဆောင်တဲမှာနာပေါ့နော်ဒီတဲဒီမှာတယောက်ထွက်ထပ်ပြီးတော့on site နဲ့ဒီဒီမှာပါရတယ်ဆိုတဲ့ခါကျရှင်ပြင်းပြကိစ္စမရှိကွာတရုတ်ဆောင်ငကိုတည်းကလည်းဖြစ်တော့ခါတော့ on site ကိုလည်းပို့ပြီးတော့ကိုကကိုရင်မော်ရယ်တဲကပါလေဆိုတော့လာပြီးတော့ဖြစ်တာပေါ့နော်ဘယ်လိုပြောမလဲချင်းမြောက်တာပေါ့ဥစ္စာမီးကသူ့ရဲ့ကားတိုင်းကားတိုင်းမှာပေါ့နော်ဒီဘက်ခင်မှာဖြစ်ပျက်နေတယ်ပေါ့နော်အခက်ခဲတွေဖြစ်ပျက်နေတဲ့လူတွေရဲ့ပေါ့နော်ဒုက္ခတွေအခက်ခဲတွေဖြေရှင်းလို့မရတဲ့အရာတချို့လေးတွေဒါလေးကိုအမြဲတမ်းမိမောင်းထိုးပြရတဲ့ပေါ့နော်ဟိုလေးတွေပေါ့ image လေးတွေအမြဲတမ်းပါတယ်ရှင့်ဆိုတော့အခါကျတော့ဒါလေးတွေကတော့အမြဲတမ်းဒီကားမမဟုတ်ဥစ္စာမီးရဲ့ထွက်လာတဲ့ကားတိုင်းကိုကြည့်ကြည့်အမြဲတမ်းအဲ့ဒီဟာကိုတွေ့ရလိမ့်မယ်သူကဟိုတာမန်ချစ်ကြိုက်ကွဲညာတာမန်ဟိုဟာထက်မိဘမိသားအခြေရေးတွေထက်ဒီလိုမျိုးပေါ့ဒီဘက်ခင်နဲ့ခက်ကိုထင်ဟက်စေတဲ့ခက်ကိုထောက်ပြနိုင်တဲ့အကြောင်းအရာလေးတွေအများအားထည့်သွင်းပြီးရိုက်လေးရှိရထိုက်တာတယောက်လာအဝေးလုံးပန်းနိုင်တဲ့ကောင်ကနော်ပရမနိုင်ငံကြီးတဲ့ပီဇာလိုက်တဲ့ကောင်လေနေရကိလာဟုတ်ကဲ့မြမရင်းကြည့်ပြီးတော့အသက်ခံဒီကိစ္စကိုအများဆုံးမရှင်းနိုင်လို့ရှိရင်ကျွန်တော်တို့ထိုင်နေတဲ့ခုံမှာလှုပ်ကုန်လိမ့်မယ်ကိုဟာ online ပေါ်မှာရောမီဒီယာရောအဲ့ဒီသတင်းတွေပွားနေတာပဲကိုကြီးကအရေးကြီးဆုံးက CCTV ပဲလူဆိုတာအမှန်တရားဘက်ကရက်တယ်အမှန်တရားကိုဖော်ထုတ်ရုံနဲ့မပြီးသေးပါဘူးအမှားကိုလည်းဖော်ထုတ်ရဲရမယ်အမှားလုပ်တဲ့သူတွေကိုလည်းဆွဲထုတ်ပြရဲရမယ်โอเคว่าเนี่ยตัวเราคู่มาจี้มาเลยบาပြောดีก็ได้จ๋าบาได้บาคุณนิโตส่วนขาจาคุณนิโตเนี่ยฉิยะได้ตัวนี้อารมณ์อ่ะပြောเวียนอ่ะไม่ใช่ปอนเนาะสรุปขาจาแล้วเราอุตส่าห์มีไอ้ดีย้ายปုံตินเสร็จปုံนี่ပြောดีแบบคิดโกแล้วดีหากระเทศจะทอดปะเนี่ยอย่าမျိုးเลยผิดแต่ซะลั้นเสร็จเองแล้วไข่งานเนี่ยပြီးတော့โกท้วนเสร็จแล้วโกท้วนแฟนเนี่ยอ่ะอายไปเลยเนาะสรุปอารมณ์ก็တော့จี้เลยมั้ยลูกยงจี้บาได้ရှင်ลาจี้ได้ขาจาในพิเศษดิด้วยปอนเนาะก้าวมนต์ดอมเมสเสจดิตะโชอย่าดิปอนเนาะโหဖြည့်ရှင်းလို့မရပါလားဆိုတော့အရာမျိုးတွေဘာလို့မဖြည့်ရှင်းနေလဲဆိုတော့အရာမျိုးတွေရှိနိုင်တယ်အဲ့ဒါတွေအားလုံးဒါလေးကပြည့်တက်တွေကိုဘာဆိုတော့မိမောင်းထုတ်ပြနိုင်မလို့မြေသူယုံကြည်ပါတယ်ရှင့်ဆိုခက်ကိုလည်းထင်ရပြပါပါဒီလိုတူတော့နိုင်ငံကြီးသားဆိုတော့ပြည့်ပြည့်စုံစုံလေးမြေသူတို့လေနိုင်ငံကြီးသားဆိုမြေသူတို့အတွက်ကလေသူသူများရောဘယ်လိုလေးပဲဖွဲ့လဲမသိဘူးပေါ့နော်ဟိုကောင်းမွန်သောနိုင်ငံအဲ့လိုကြီးတကယ်ကိုပေါ့နော်ဟိုဒီမိုကရေစီပြည့်ဝတဲ့နိုင်ငံမှာနေမှနိုင်ငံကြီးသားမဟုတ်လူတိုင်းဟာကိုချင်းစာတရားရှိတဲ့သူတိုင်းဟာမြေသူကနိုင်ငံကြီးသားစိတ်ရှိမယ်နိုင်ငံကြီးသားမျိုးလို့ခံစားရတယ်ရှင်ဘယ်မှာပဲနေနေမြို့မှာပဲနေနေကျေးလက်မှာပဲနေနေကိုနေထိုင်ရာကိုပတ်ဝန်းကျင်မှာကိုရဲ့ကိုချင်းစာစိတ်ဆိုရနဲ့ရှင်တွဲပြီးတော့အကြောင်းအရာတစ်ခုကိုဖြည့်ရှင်းမယ်အကြောင်းအရာတစ်ခုကိုကြားနာမယ်အကြောင်းအရာတစ်ခုကိုပေါ့နော်အကဲဆက်မယ်ဆိုရင်ပေါ့နော်အကဲဖြတ်မယ်ဆိုရင်ကိုရဲ့ကိုချင်းစာတရားစိတ်နဲ့ဒါရှင်တွဲနိုင်မယ်ဆိုရင်မြေတော့နိုင်ငံကြီးသားပြည်သားမယ်လို့မြေတော့အဲ့လိုပဲထင်နေရှင်ဟုတ်ကဲ့ဟိုအကောင်းကြီးတွေဝင်နေမှာအစိုးရတွေဝင်နေလို့အဲ့လိုမျိုးမျိုးအစားတောက်ဆင်းရဲလို့အစားတောက်ကောင်းလို့အဲ့လိုတွေမခံစားဘူးရှင်ဟုတ်လူတိုင်းဟာကိုချင်းစာတရားနဲ့အရာရာအလုံးရှင်တွဲပြီးတော့ဖြည့်ရှင်းရမယ်ကိုချင်းစာစိတ်နဲ့အရာရာအလုံးကိုရှင်တွဲနိုင်မယ်ဆိုရင်တော့နိုင်ငံကြီးသားပြည်သားမယ်လို့မြတ်သူကအဲ့မြတ်သူရဲ့အမိကျေးဇူးပါတယ်ခွင့်ပြုပါအောင်ရှင်